တင်ငါအတွက်သားဖွာဖို့လို့နေရလဲမရှိရင်မေးရသေးဘူးထင်းလဲမရှားရသေးဘူးဆက်နွေးလဲပဲရှာမထားရသေးဘူးတော်တော်နေနိုင်တဲ့ပုဂ္ဂိုလ်ထားပါတော့လေရှင်တရားဟောလို့မအားရင်လည်းပဲတုံမာကံပနာဥပါထာကနာကောသလမဟာရာဇာနံဝါအနာထပိဏိကံဝါဝိသာခံဝါဣမိတ္တကာတဗယုတ်တကံဇာနာဟိတိဝုဒ္ဒံယုတ်တံစိတ်သမဏကဘာပြောလဲတုံမာကံပနာဥပါထကနာယဟန်ကြီးဂေါရမသင်မအားဘူးဆိုရင်လည်းပဲတင်းကိုကြီးညိုခိုးွယ်စီကံနေတဲ့ကောသလမဟာရာဇာနံဝါတဲ့ကောသလမင်းကြီးခေါ်ပြီးတော့ဟဲ့တကားတော့ကောသလမင်းကြီးစိန်သမဏကိုဝန်ဆောက်ရှောက်လိုက်လို့တင်တောင်းဝန်ပေးဖို့ကောင်းတယ်တဲ့တင်လှုပ်ထားတဲ့ကိစ္စကြီးတင်အဲ့ဒါတောင်းဝင်မယူနိုင်ပဲနဲ့ဗတ်ပြီးလို့ဒီမှာပိဋကကြတဲ့တရားဟောနေရတာလေကောသလမင်းကိုတောင်းဝန်မပေးခြင်းရင်လည်းပဲအနတ္ထပိဋိကံဝကျောင်းတကာကြီးအနာတပိတိုးတိုးတိတ်တိတ်ခေါ်လို့တောင်းဝန်ပေးပါလားကဲယောက်ျားချင်းပြောရတာရှက်လို့မပြောခြင်းရင်လည်းပဲဝိသာခံဝဘုဗ္ဗယုတ်ကျောင်းမှာကြီးဝိသာကခေါ်ပြီးတော့ကိုတော့တောင်းဝန်ပေးပါလားတော်တော်စစ်ဆက်တယ်ဘယေတိုက်စိန်သမဏဘုရားဆွဆွဲတဲ့အခါကောသလမင်းလည်းတောင်းဝန်ပေးဘူးအနာတပိလည်းတောင်းဝန်မပေးဘူးဝိသာခံကိုလည်းတောင်းဝန်မပေးပဲနဲ့သင်ကတော့တာဝန်တော်တော်မဲ့တယ်အဲ့ဒီလိုမြတ်စွာဘုရားကိုဘယေတိုက်ဗိုက်ကြီးပုတ်လိုက်လက်ညှိုးငောင်းငောင်းထိုးလိုက်ဒီမှာနေနေရတဲ့ကိုယ်ကိုနင်းဒီလိုမသိကြအောင်ဆောင်းနေလို့ရမလားနဲ့အဲ့ဒါမြတ်စွာဘုရားရှင်ကိုရောမြတ်ကိုသူတခါတည်းဆွတ်ဆွဲပြီးတော့ပျော်ပါယုံတာပျော်ပါပြီးတော့တာဝန်မယူတတ်ဘူးဒီလိုနေလို့ပဲရမလဲဆိုပြီးတော့အဲ့ဒါဘာပြောလဲဘယေတိုက်ဥပမာမစင်တုံးကိုကင်ပြီးတော့ကောင်းကင်မှာသာနေတဲ့လမင်းကိုပေါက်နေသလိုပဲတဲ့စိန်သမဏလုံးပုံကမစင်တုံးကင်ပြီးတော့ကောင်းကင်မှာသားတဲ့လမင်းကိုပေါက်လို့ထိပါမလားဘယေတိုက်ကင်တဲ့လူတာနာမှာပဲကင်တဲ့လူတာဘာဖြစ်လဲလမင်းကြီးကတော့ဘာမှဖြစ်ဘူးဘယေတိုက်အဲ့ဒါနဲ့